ပြန်မိုးဝင်တဲ့အတူကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ ကျွန်တော်တို့အားလုံးမှာကိုယ်ဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုယ်စီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တီးတန့်ဖြစ်တည်မှုတွေကိုဘေးကနာပဲကိုအနေနာကလူတွေစီကန့်လက်တွေမျှဝေလိုက်မယ်ဆိုရင်ရော အတူတူဆိုခန်းနာမှုတွေအော်တိုအတူရှိဆက်ကောင်းဆုံးရအတွက်ဂရန်ရိုင်ဒေါ်ကမ်မီယာဖြူစင်တောက်စီကအမျိုးသမီးတွေအရွယ်သုံးပါးလုံးမှာဖြစ်တတ်တဲ့မိယာယောဂမန္တမယားကိုပျောက်ကင်းစေအောင်သားမကအပူငိမ့်ပြီးကျမ်းမာလာပါစေတာအမျိုးသမီးတိုင်းအတွက်ဖော်မှုဒေါ်ခတ်ပါဒေစင်ရပါလားဒေစင် Hello, man. မင်္ဂလာပါခင်ဗျာကျွန်တော်မြန်မာစတားအစီအစဉ်တိုက်ရိုက်ထုတ်လုပ်မှုကနေတော့ပြန်လဲကြိုဆိုလိုက်ပါတယ်ခုဆိုရင်တော့ကျွန်တော်တို့အားလုံးဆောက်မြုံနေကြတဲ့အချိန်ကိုရောက်ရှိလာခဲ့ပြီပဲဖြစ်ပါတယ်မြန်မာစတားဂရန်ဖိုင်နယ်ရက်ဇက်ရှိုးကိုစတင်တော့မှာပဲဖြစ်ပါတယ်ခင်ဗျာโอเคကျေးဇူးတင်ပါတယ်အရင်ဆုံးကျွန်တော်တို့ဂရန်ဖိုင်နယ်ရက်ဇက်ရှိုးကိုစတင်တော့မှာဖြစ်တဲ့အတွက် မြန်မာစတားရဲ့ဖိုင်နယ်လစ်၄ဦးနေရာယူပေးဖို့အတွက်လက်ခုပ်တံများနဲ့ကြိုဆိုပေးပါအောင်ခင်ဗျာလေးစားချစ်ခင်ရတဲ့ပရိသတ်ပေါင်းတို့ခင်ဗျာဒါကတော့ကျွန်တော်တို့မြန်မာစတားဂရန်ဖိုင်နယ်ထိတက်လန်းလာခဲ့တဲ့ ပြိုင်ပွဲဝင်၄ဦးပဲဖြစ်ပါတယ်ခင်ဗျာဖိုင်နယ်ရက်ဇက်ဖြစ်အရင်ဆုံးကျွန်တော်စတင်ပြီးကြော်ညာပေးမှာကတော့ top 3စတင်ပြီးကြီးညာပါမယ်ဒီနေ့မှာဝင်းသားစရာလေးတစ်ခုပြောချင်ပါတယ် ရနော်အဲ့ဒါတော့အခုမှကျွန်တော်တို့ထုတ်ပြောတာပါပြီးတော့စကန်ရနာအကိုကြီးညာမှာဖြစ်ပါတယ်ပြီးရင်တော့အကောင်းဆုံးဝင်းနာစုကိုကျွန်တော်တို့ကြီးညာပေးမှာပဲဖြစ်ပါတယ်ခင်ဗျအဲ့တော့အခုဘသူကြီးကဝင်းနာဖြစ်တော်မလဲဘသူကဝင်းနာဖြစ်မယ်ဆိုတာကျွန်တော်တို့အားလုံးစိတ်ဝင်စားနေကြပါပြီပြိုင်ပွဲဝင်နေတဲ့သူပရိသတ်တွေရောကျွန်တော်အပါဝင် တိုင်းလူကြီးမင်းတွေရောအကုန်လုံးရင်ကုန်နေတဲ့အချိန်ရောက်ပါပြီ။ဘရောင်းဆုံးဟာဒီတိုင်ဝမ်ဝင်လေးဦးတည်းကတရနာစတင်ကြီးညာပေးတော်မှာပဲဖြစ်ပါတယ်။တရနာကိုကြီးညာပေးဖို့အတွက်ကျွန်တော်ရက်စက်လေးသွားပြီးတော့ယူခွင့်ပြုပါခင်ဗျာ။ ဆိုရင်တော့ပြိုင်ပွဲဝင်၄ဦးတည်းကတက်ရနာအကူစတင်ပြီးတော့ရွေးချယ်တော့မှာဖြစ်ပါတယ်ကျွန်တော်လက်ထက်မှာရက်စက်ကရောက်နေပါပြီပရိသတ်တွေအားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ဗိုလ်တင်စနစ်ကဒိုင်းလူကြီးမင်းရဲ့အမှတ်က၄၀ရာခိုင်နှုန်းဖြစ်ပြီးတော့ပရိသတ်တွေရဲ့
pide bodinga, chausa yaga no pide, chanarua, and lujimini abdubuma, mina laiche, choda yenda kwejajin, loma loma shivau, pemoni, kudu canele saimare, pemoni, preta diga, pide, maka, pumiani of shipari. Chanole, a yang you come here. That ran out sushi, not solo. Solution no, that ran a 12 ball lobby pitted to it. You know, second runner up go took for Chinya Roma. Second runner up to know Chinya Nibu to it. You know, resigly to ask you when you work here. So you know, Pian Wen, Tong Urega, second runner up, Padu Pime Sura, Geno, Genia Piaro Mavi Pipari, Rezagale, Geno Letegu, Yala Wavi, Alo, Yinko Nijami, Geno Timari, Gujian Sabi, Geno, second runner ago, Genia Piro Mavi Pipari. ดาบเนี่ยปู่ริงก็อธิกขึ้นไปบาดิ วินาโกเวจินญามาဖြစ်ပါတယ်ကျွန်တော်จินญาလိုက်တဲ့သူကဝင်တော့ဆုရှင်ဖြစ်မယ်เนาะအမတ်မားမှာဆိုလို့ပါကျွန်တော်จินญาမှာကဝင်တော့ကိုจินญาမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာစတိုင်းဝင်တော့မသူဖြစ်မလဲဆိုတာအစီရင်ခံจินญาနိုင်ပြီဘုရွဲ့ကျွန်တော်ကို ကြပါစေဆုတောင်းပါတယ်အခုချိန်မှာကျွန်တော်မြန်မာစတိုင်ရဲ့ Season 1 winner ဘယ်သူဖြစ်မယ်ဆိုတာကျွန်တော်အစီအခံကြေညာပေးတော့မှာပဲဖြစ်ပါတယ်
Myanmar Star Season 1 Winner ကတော့ Myanmar Star Season 1 Winner ကတော့အားလုံးမျှော်လင့်နေကြတဲ့အတိုင်းမှတ်ပါတယ်Hello. ဒီနေ့ကျွန်တော်တို့ရဲ့ Grand Final ResultShow ကတော့ပြီးဆုံးသွားပါပြီเนาะအဲ့တော့ကျွန်တော်တို့စုပေးပွဲအခမ်းအနားလေးကိုစတင်လိုက်ချင်ပါတယ်ဆက်လက်ပြီးတော့မြန်မာစတားပြောင်းဝင်းများကိုဂုဏ်ပြုဆုများပေးအပ်မယ်အစီအစဉ်ဖြစ်ပါတယ်ခင်ဗျမြန်မာစတားရဲ့ third runner up ကိုချီးမြှင့်ဂုဏ်ပြုပေးဖို့အတွက်ကျွန်တော်တေးသန့်ရှင်မြန်မာလေး river ကဝင်းကိုလေးစားခင်မင်စွာနဲ့ဆင်မြင့်ကိုဖိတ်ခေါ်အပ်ပါတယ်ဗကုလိုသတ်ရနာအတွက်ဂုဏ်ပြုဆုချင်းမြှင့်ပါတော့ညီမလေးရီဘက်ကဝင်းကိုအထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆက်လက်ပြီးတော့သတ်ရနာရသွားတယ်နော်အာသူကိုဆက်လက်ပြီးတော့နောက်ထပ်ဆုတစုချင်းမြှင့်ပေးခြင်းပါသေးတယ်အဲ့ဒါတော့အထူးဖိတ်ကြားထားတဲ့ဧည့်သည်တော်တွေရနေပြီးတော့ကျွန်တော်လေဒီဂရစ်ဒိုင်းမွန်လန်းမှာနေပြီးတော့စိန်တိုက်ပန်ရှင်ကျွန်တော်တို့စိန်တိုက်ဖောင်ဒါဒေါ်နန်းတင်မိုးသူကိုလေးစားဂုဏ်စွာနဲ့ဆင်မြှင့်ကိုဖိတ်ခေါ်ပါတယ်ခင်ဗျာကျန်ငွေ10သိန်းတိတိထပ်မှန်ပြီးတော့ချင်းမြင်ပေးဦးမှာဖြစ်ပါလေဗျာလက်ကုတ်တန်ချေးပြီးချင်းမြင်ပေးပါဦးဘလို့ဆရာမများချင်းမြင်ပေးပါတော့ Lady Chris Diamond Lama Founder Don and Demo သူကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ပါပြီဆက်လက်ပြီးတော့ second runner up ကိုဂုဏ်ပြုချီးမြှင့်ပေးဖို့အတွက်ကျွန်တော်တို့ဒေးစီယာဆရာစောကူဆဲကိုလေးစားဂုဏ်ဆောင်တဲ့ဆင်မြှင့်ကိုဖိတ်ခေါ်အပ်ပါတယ်ခင်ဗျာကျွန်တော်တို့ second runner အတွက်ဂုံပြုစုဝေချက်သိန်းတရာတိတိကိုချီးမြှင့်တော်ဖြစ်ပါတယ်ခင်ဗျာ။ဂုံပြုစုများချီးမြှင့်တော်ဆရာစောကူဆဲကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ဆရာဆက်လက်ပြီးတော့ဂုံပြုစုကိုချီးမြှင့်ပေးမှာဖြစ်ပါတယ်။ဒီမှာလည်းဆရာဆက်လက်ပြီးတော့ကျွန်တော်တို့ first runner up ကိုဂုံပြုစုချီးမြှင့်ပေးပါရင်ဒေးဆရာဆရာမြင်မှုအောင်လေးစားဂုံဆိုပြင်အစင်းမဖြစ်ခေါ်ပါလေခင်ဗျာ
first runner go. Then you don't have to reach him if you are there. เสียเจตสุดมาเลยครับเนี่ยคุณลุงคุณผู้ชมอยากชิมไหมครับเสียเมนูของชูเก้เจตสุดมาเลยเสร็จแล้วพี่รอวินาสุกูชิมไม่เป็นไรบุ๊ดเว้ยฉะนั้นเรามาสตาร์ทฟาวน่าเบซ่าเข็มตัวนี้เซมิโม่เพิกขออภัยครับเนี่ย คุณสุรชินอ่ะ ฉะนั้นเรามาสตาร์ทซีซั่น 1 อ่ะวินาพี่เด้ เล่นแล้วกูจังหวะเต้นจะเอาดีๆชิมยังไรบ้างไหมครับเนี่ยเสร็จแล้วพี่น้องช่วยเจ๊เจนสุจะเต้นดีอะดีแค่ไหนชิมยังมาเลยครับเนี่ยกูรู้สรุปเนี่ยสรุปเนี่ยชิมยังไปแล้วจะเราเนี่ยมาสไลด์ฟอนเอาทูเบจิตุจะมาเลยเสร็จแล้วพี่น้องเราดู มาดันเด่นถ้าผมอยากพูดซีซั่นจะชีบาดีเลยครับเนี่ยโอเคฉะนั้นเราฟอร์จูนทีวีมาตาวันชีดูเนี่ยฉะนั้นเราเซมิโม่เทคเก็บไปบ้างเนี่ยออริรูมาตาวันชีดูเนี่ยเลยเซมิโม่เทคเก็บไปบ้างเนี่ยนี่มันยังไงกีฬาสีออกมาตาวันชีดูเนี่ยเลยเซมิโม่เทคเก็บไปบ้างเนี่ยฉะนั้นมาดีอะมาดันเด่นถ้าผมเลยอยากกู้เจมาร์กเนี่ย ฟาวน่าเล็บยันได้แค่ปีบักเนี่ยแฟนเนี่ยบอสมาเลยแต่ละแค่ปีบักเนี่ยมาอีสันโนเบกาเลยแต่คนเชื่อเรื่องที่เราแต่ละปีบักเนี่ยฉะนั้นมาดันเนี่ยได้ผลเยอะใช่ไหมเลยเดรกิสก์ มันเนี่ยจะขอไปเลยจะไปก่อนเลยมาดันเนี่ยได้ผลเยอะใช่ไหมโอเคป่ะโอเคป่ะมาดันเนี่ยถ้าผมอยากกู้เรื่อย เพจจ้าท่าเรือเอ็ดเราเนี่ยสปอนเซอร์เนี่ยอารมณ์เจ๊ซูเนี่ยจะมาเลยครับเนี่ยโอเคโอเคป่ะ Good solution. Chenaru, suya si doare. Chenaru, winner yule. Kono suci mewi suro. Chenar, pemain wengi jare. Pemain sih kambiro. Sejak kong api ne, pemain wengi jare. Chenaru memastra ye. Suci mewi, lakuk demane adu. Kombiu cime bong mewi. Okay ba. Congratulations, man. Okay, fighting. Set to me, no? Majet down, no? Sit down. Okay, here we go. Set to me, no? Majet down, no? Okay. I know. Today, Suya Shidwara. So now, first runner-up today. To me, you. To me, you. PD's Gali. And then, you. Meji Mare. To me. To me, I love you. Pipiro. To me, you. Tima. Okay, Wadana Balu. Dabro. Shimbiay, ne? Aku. Titan, Zwa, be. Sutuku. Wengere, no? First runner up sekarang itu, siapa yang kanzara kanzamu libre tegu pihon bawa? Pertama semua ni le dia tu, jauh ni awam kagui pire payah guna cima cimare, produksi ni le, demi amianya supporting lo pire, mi bas remuri aku lo apa cium ni item mare, produksi ni le, ni aku api ayah api canggah le.
Pray that Akonlong Chipe, the Akonlong Chisumai, Tamare, Piba, Navy, or Pijan, Akonlong, and we will tonight have a gani, our Pijalo, Chisumai, and Yai Tamarish. Okay, wow. The middle of Shalema Kidalama, Kong Long Shalene, Nubina, when it is Javazia, so tell me about it. Okay. When I sushi, I wrote to me, but loud down Genema, PTD, if you can Zani Amle, Sura. ပြည်သက်တွေနဲ့တူတူလည်းမြင်နေရတယ်ရှင်နေရစကားလေးတွေပြည်သက်ကိုเนาะအဖွင့်အပြပါဦးပထမဆုံးဆိုတာငငယ်လေးတည်းကနေစူတောင်းခဲ့တဲ့စူတောင်းတဲ့နေကိုနားရောင်းနေအဖရာဝေးကိုကျေးဇူးများတင်ပါတယ်ဟာလေလုယာဝေးပြီးတော့ဒီပြန်ဝဲဆောင်းဝင်ကလေးကနေဒီပြန်ဝဲဝင်တော့ကတော့မိဘကိုကြုံပြီးတော့မပြောဘူးပေါ့เนาะ ဒီတိုင်းပဲညီမညီမစိတ်ထင်ရလောက်တက်တက်ထဲမှာပါတယ်မိဘနှပါအကွဲကွာသွားတဲ့ဆိုပေမဲ့အဝေးတနေရနေအမြဲတမ်းမိဘနှပါအမြဲတမ်းစူတောင်းပေးတယ်အမြဲတမ်းစိတ်ကောင်းထားဖို့အမြဲတမ်းဆုံးမပေးတယ်စိတ်တဲ့ကြံခံအောင်အမြဲတမ်းအားပေးတယ်မိဘကိုကျေးဇူးများတင်ပါတယ် အခုချိန်လောက်ရှေ့မှာလည်းအမေရှိပါတယ်အမေကိုလည်းကျေးဇူးများတင်ပါတယ်ခုချိန်မှာသိမိတာကတော့တဲ့အိမ်ဆုံးလေးမှာနေနေတဲ့အဖေရန်ပြောင်းနေမှာပဲဆိုပြီးတော့အဖေတို့လည်းအဖေတို့ကိုင်ရတဲ့သမီးဖြစ်အောင်သမီးစူးစမ်းခဲ့တဲ့အဖေလည်းကိုင်ယူနေမယ်လို့ထင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ပြီးရင် ဒီပြန်ဝဲဆောင်ရတဲ့အစားပြီးတော့သမီးတို့ဇုံမီလူမျိုးတွေကိုကျေးဇူးများတင်ပါတယ်ပြီးတော့တခြားဖလမ်ဟာခာတီတေတခြားတိုင်းရင်းသားတွေအားလုံးအပေးကြတဲ့လည်းကျေးဇူးများတင်ပါတယ်ကျေးဇူးတင်ထားတဲ့သူအားလုံးကျေးဇူးများတင်ပါတယ်ပြီးတော့တိုင်လူကြီးတို့ရောက်လည်းကျေးဇူးများတင်ပါတယ်ဘာဖြစ်လို့လဲဆိုတော့ ပရိသတ်တွေကပြောတယ်ဒိုင်လူကြီးတို့ရောက်ကားတယ်လည်းလည်းကိုမန့်ပေးလိုအပ်ချက်တွေရန်ပြောတယ်ဒါပေမဲ့သမီးအရန်ကျင်တတ်တယ်ဘာဖြစ်လို့လဲဆိုတော့ဒိုင်လူကြီးဆိုတော့လိုအပ်ချက်ပြောမိဖြစ်ပြီးမှသမီးတို့အဲ့ဒီပြောတဲ့ပုံမှာပညာယူပြီးတော့ပြန်ပြီးတော့ပြင်ဆင်ခွင့်ရတယ်ဒိုင်လူကြီးမင်းနေပြောတဲ့ကွန်မန့်တွေကိုသမီးသိမိသိစင်စူးစမ်းတယ်သိမိသိစင်လိုအပ်တဲ့နေရာတွေမှာဖြည့်တယ်အ
တမီးရဲ့စူးစမ်းမှုတွေတော့အတိမပြည့်ရသူလည်းသူလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ပြီးတော့ဂိုင်းလုပ်ပေးတဲ့ Summer Tracy ကိုလည်းကျေးဇူးအများကြီးတင်ပါတယ် Musician တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီလူငယ်တွေကိုမြေတောင်မြောက်ပေးတဲ့ Founder ရဲ့တာဝန်ရှိသူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးတင်ထိုင်တဲ့သူအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ရှင် Okay Okay ရှင်ရင်းစကားလေးကြားတာကျွန်တော်တို့မျက်ရည်ဝဲသွားတယ်ဗျာနော်ဟုတ်ပါပြီအဲ့တော့ဒီကနေ့မှာကြည့်ရှုအားပေးခဲ့ကြရတာတော့ပြည်သူတွေအားလုံးသိကြတဲ့အတိုင်းပဲကျွန်တော်မြန်မာစတားရဲ့ season 1ကျွန်တော်တို့ grand final ဟုတ်ဆူပီဝဲကြီးပဲဖြစ်ပါတယ်အဲ့တော့မြန်မာစတားရဲ့ season 2ကလည်းမချခင်တော့မှာလာမှာဖြစ်တဲ့အတွက် season 2ကိုစောင့်မျှော်ကြည့်ရှုအားပေးပါလို့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့မြန်မာစတားရဲ့ပြိုင်ပွဲကြီးကို season 1ကိုဒီမှာနဲ့နှုတ်ဆက်လိုက်ပြစီခင်ဗျာအားလုံးကျေးဇူးတင်ပါတယ်